1969年ですね。日本の歴史を振り返ります。1969年、ミャンマーの独立記念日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 、ミャ
ှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါဆောင်မင်းမှဖတ်ကြားခြင်းဖြစ်ပါသည်နိုင်ငံတော်တရားရုံးချုပ်တရမပထမအယူခံမှုတရားသူကြီးဦးစိန်သိန်းရှိတွင်ဦးလှရွှေပါနှင့်အယူခံတရက်လိုများနှင့်ဒေါ်လှရင်အယူခံတရက်ခံရုပ်ရှင်ပြအတန်ထွက်ဆက်ရလိုမှုအငင်းပွားနေသူများဤရှူထောင်အသည်သည်မှကြီးရှုရန်လိုခြင်းမူလငှားရမ်းစဉ်ကပြောင်းရွှေ့နိုင်သောပစ္စည်းအနေဖြင့်ငှားရမ်းခြင်းအခိုက်အတန့်အားဖြင့်ညီကြီးပေါ်တွင်အခိုင်အမာပြုလုပ်ထားခြင်းမရွှေ့မပြောင်းနိုင်သောပစ္စည်းအတွင်တို့အမြဲတစေကူပြောင်းသွားနိုင်မသွားနိုင်ဆုံးဖြတ်ချက်အယူခံတရက်ခံထံမှအယူခံတရက်လိုများငှားရမ်းသည့်ပစ္စည်းများသည်ရုပ်ရှင်ပြဆက်တတ်တမ်းမျှတာလျင်ဖြစ်သည်အယူခံတရက်လိုများဤရုပ်ရှင်ယုံနှင့်ဆက်ဆက်၍စင်ခြင်းစဉ်းစားသောထိုပစ္စည်းများသည်မပြောင်းရွှေ့နိုင်သည့်ပစ္စည်းများဟုခေါ်ဆိုနိုင်လင့်ကစားအမှုတွေများအချင်းချင်းငှားရမ်းခဲ့သည့်ပစ္စည်းတသက်အဖြစ်စင်ခြင်းစဉ်းစားလျင်မရွှေ့ပြောင်းနိုင်သောပစ္စည်းများဖြစ်သည်ဟုယူဆရန်ခဲရင်ပေသည်အမှုတွေများချုပ်ဆိုသည့်စာချုပ်သည်ငှားရမ်းခတက်တန်းကုန်ဆုံးလျင်လက်ရှိနေရာမှရွှေပြောင်းပြီးပိုင်ရှင်လက်သို့ပြန်အပ်ရမည်ပစ္စည်းမျိုးဖြစ်သည်မူလငှားရမ်းစဉ်ကလည်းပြောင်းရွှေ့နိုင်သောပစ္စည်းအနေဖြင့်ငှားရမ်းလိုက်ခြင်းဖြစ်သည်သို့ဖြစ်လေရာထိုပစ္စည်းများသည်အခိုက်အတန့်အားဖြင့်မြေကြီးပေါ်တွင်အခိုင်အမာပြုလုပ်ထားသည့်အုတ်ခုံ၌ဆွဲမြင်းစွာတွေကက်ထားစေကမူမရွှေ့ပြောင်းနိုင်သောပစ္စည်းအတွင်တို့အမြဲတစေကူပြောင်းသွားနိုင်မည်မဟုတ်ချေမစ္စာမဟိရှိဝါယီနှင့်အင်ဒရာသကြားဆက်လီမိတက် AIR 1938ခုနှစ်အလာဟာဘတ်စာ594နရယန္နာစာနှင့်ဗလဂုရုစွာမိနာဒာမတရက်စီရင်ထုံး1924ခုနှစ်စာ189ရည်ညွှန်းသည်အယူခံတရက်လိုများအတွက်ဦးအေးမောင်အယူခံတရက်ခံအတွက်မစ္စတာအမ်ဂျဖာတရားသူကြီးဦးစိန်သိန်းတာယာဝတီမျိုးခရိုင်တရမယုံတွင်ဒေါ်လှရင်ကဦးလှရွှေနှင့်ဒေါ်ခင်တွဲတို့အပေါ်၌ရုပ်ရှင်ပြအတန်ထွက်ဆက်နှလုံးတို့ဒီမဟုတ်၎င်းတို့ဤတံပိုးငွေ18,000ရလိုမှုတရားဆွဲဆိုခဲ့သည်ဒေါ်လှရှင်ကတရခံများသည်မိမိပိုင်ရုပ်ရှင်ပြအတန်ထွက်ဆက်နှလုံးကို1962ခုနှစ်အောက်တိုဘာလ15ရက်နေ့ခတလားလှရင်ငှားရန်က600ကျပ်နှုန်းဖြင့်စာချုပ်ချုပ်ဆိုပြီးငှားရန်သွားပါသည်တရခံများသည်ငှားရမ်းခငွေများကိုမှန်ကန်စွာမပေးသဖြင့်ထိုဆက်များကိုပြန်၍ပေးရန်တောင်းဆိုခဲ့ပါသည်ထိုအခါတရခံများကအရက်လူကြီးများနှင့်တကွလာရောက်တောင်းပန်ကြသောကြောင့်ထိုဆက်များကို1965ခုနှစ်စက်တင်ဘာလ30ရက်နေ့နောက်ဆုံးထား၍မိမိအားပေးအပ်ရန်သဘောတူညီခဲ့ပါသည်ထို့ကဲ့သို့သဘောတူညီခဲ့သည့်အတိုင်းမိမိနှင့်တရခံများသည့်1965ခုနှစ်ဇူလိုင်လ5ရက်နေ့၌ဂတိစာချုပ်တစ်ခုချုပ်ဆိုခဲ့ကြပါသည်တရခံများသည်ထိုဂတိစာချုပ်အတိုင်းမလိုက်နာပြက်ကွက်သဖြင့်တရားစွဲဆိုရခြင်းဖြစ်ပါသည်ဟုအဆိုပြုထားသည်
ตะยะคันมะกะหมูอโซบาสาจุญมะติเล็งเล่ 60 ထားသည်ငွေရှစ်ထောင်စိုက်ထုတ်၍ဝယ်ယူထားခြင်းသာဖြစ်ပါသည်။တရလိုသည်၎င်းစိုက်ထုတ်ထားသည်ငွေရှစ်ထောင်အတွက်တရခံများထံမှစုစုပေါင်းငွေ၃,၄,၀၀၀ရရှိခဲ့ပြီးဖြစ်ပါသည်။တရလိုတင်ပြထားသည်စာချုပ်များသည်မရွှေ့ပြောင်းနိုင်သောပစ္စည်းများနှင့်ပတ်သက်၍ချုပ်ဆိုထားသောစာချုပ်များဖြစ်ရကသတိထောက်ခံလုံလောက်စွာကတ်ထားခြင်းမရှိသဖြင့် တည်ခံမဝင်ပါအစရှိသဖြင့်ခြေပထားသည်မူလာယုံတရားသူကြီးသည်ဤအမှုတည်များဤအဆိုလွှာခြေလွှာနှင့်ပြန်ချလွှာများအပေါ်မူတည်၍လိုအပ်သည့်ကောက်ချက်များထုတ်နှုတ်ခဲ့ပြီးနှစ်ဖက်သောအမှုတည်များတင်ပြသည့်တည်ခံချက်စာရွက်စာတမ်းများနှင့်တကွာအမှုဤပဝင်းခြင်းအကြောင်းချင်းရများကို စင်ကျင်သုံးသက်ပြီးနောက်တရလိုတင်ပြသည့်စာချုပ်များသည်တရဝင်စာချုပ်များဖြစ်ကြောင်းထိုစာချုပ်များပါအချက်အလက်များနှင့်တကွာနှုတ်သက်သေးခံချက်များအရာတရလိုသည်အခင်းဖြစ်ဆက်နှလုံးဤပိုင်ရှင်ဖြစ်သည်မှာထင်ရှားကြောင်းတရခံများသည်မိမိတို့ချုပ်ဆိုခဲ့သည့်ဂတိစာချုပ်အတိုင်းဆက်များကို တရလိုတို့ပြန်လဲပေးအပ်ရန်တာဝန်ရှိကြောင်းဆုံးဖြတ်ချက်များချမှတ်ခဲ့သည်သို့နှင့်တရလိုဤအမှုကိုစရိတ်နှင့်တကွဒီဂရီချမှတ်ပေးလိုက်လေသည်ထိုစီရင်ချက်နှင့်ဒီဂရီတို့ကိုမကျေနပ်သဖြင့်တရခံများကယခုကျွန်ုပ်ရှိအယူခံလွှာကိုတင်သွင်းခြင်းဖြစ်ပါသည် အယူခံတရလိုများ၏အယူခံလွှာတွင်ဖော်ပြထားသည့်အဓိကအကြောင်းပြချက်မှာမူလယုံ၌တရလိုတင်ပြခဲ့သည့်အငှားစာချုပ်သည်မရွှေ့ပြောင်းနိုင်သည့်ပစ္စည်းကိုတနှစ်ကျော်ငှားရမ်းသည့်စာချုပ်ဖြစ်ခြင်းကြောင့်မှတ်ပုံတင်ထားခြင်းမရှိရကသက်သေခံဝင်သည့်စာချုပ်မဟုတ်ဟုသည့်အချက်ဖြစ်သည်မှတ်ပုံတင်ခြင်းအဥပဒေပုံမှာ 75ခါကြီးနှင့်40ကိုပါပြတန်းချက်များအရာမရွှေ့ပြောင်းနိုင်သည့်ပစ္စည်းကိုတနှစ်ကျော်ငှားရမ်းသည့်စာချုပ်သည်မှတ်ပုံတင်ထားခြင်းမရှိခဲ့သောတည်ခံဝင်သည့်စာချုပ်မဖြစ်နိုင်ချေထို့ကြောင့်ယခုကျွန်ုပ်ရှိအမှုတွင်အလွန်အရေးကြီးသည့်စဉ်းစားရန်အချက်မှာအခင်းဖြစ်ပစ္စည်းများသည် မရွှေ့ပြောင်းနိုင်သည့်ပစ္စည်းများဟုတ်မဟုတ်ပင်ဖြစ်သည်မှတ်ပုံတင်ခြင်းအဥပဒေပုံမှာနှင့်အပိုင်း၆၌မြေကြီးနှင့်တွဲလျက်ရှိသည့်အရာဝတ္ထုနှင့်အမြဲတမ်းတွေ့ကပ်ထားသောမြည်သည့်အရာဝတ္ထုမဆိုမရွှေ့မပြောင်းနိုင်သောပစ္စည်းတွင်ပါဝင်သည်ဟုအဓိပ္ပာယ်ဖွင့်ဆိုထားသည်အယူခံတရလိုအတွက် လိုက်ပါဆောင်ရွက်သည့်ရှေးနေကြီးကအချင်းဖြစ်ရုပ်ရှင်ပြဆက်များသည့်အယူခံတရလိုဤရုပ်ရှင်ရုံးအတွင်ရှိအင်္ဂတိဖြင့်ပြုလုပ်ထားသောအုတ်ခုံပေါ်တွင်တန်ဝက်ဥများနှင့်စုပ်ကားအသေးတက်ဆင်ထားခြင်းကြောင့်အထက်ဖော်ပြပါမရွှေ့မပြောင်းနိုင်သောပစ္စည်းဟူသည့်စကားရက်တွင်အကျုံးဝင်သည်ဟုရှောက်လဲသွားသည် ထိုကဲ့သို့ရှောက်လဲရ၌မစ္စာမဟိရှိဝါယီနှင့်အင်ဒရာတကြားဆက်လီမိတက်တေအမှုစီရင်ထုံးကိုကိုးကားထားသည်ထိုအမှုစီရင်ထုံး၌မြေကြီးထဲတွင်စိုက်ထူထားသည့်ဆက်ပစ္စည်းများသည်အချို့သောပတ်ဝန်းကျင်အကြောင်းချင်းအများအရာမရွှေ့မပြောင်းနိုင်သောပစ္စည်းများဖြစ်နိုင်သည်ဟုမွတ်ဟထားသည်တို့ရာတွင် ထိုအမှု၌ပေါ်ပေါက်သည့်အကြောင်းချင်းရများအရာအဆိုပါဆက်ပစ္စည်းများသည်
ไม่ช่วยเปล่าไหนดอสับเยสิมียาอภิเษกเช้าชีไหนดีอธิมีจีเททวินไซทูทาจินชิเมชิมาเทียนชาเชนี่ดูเป็นพิเศษกามูทัวมูไนสูบาสับเยสิมียาโกเสอสาวอูเนสัสเซจุยเซนเจนตงเตทาเกจินพิเศษอลาดูจ้าเอไออาทางกุยางาจากโกกุเน ลาฮาเบซาเนียลิซาคงมูซีทงถุนเลสับเยสีโชโกเสยองเพนเสฮายุยเซนเจนเซนซายานไนทบเยสีมียาดีมูลีมียาเพนอคงปอดเวนเดซินทาโดจังลวยเล่นจักกูเปียงช่วยนายเล่นกษาทบเยสีมียาดีซีเซลงแอดเวเดซินทาจินพิธีอภิน คิดจากคณะอาตอมผิวบีช่วยเปลี่ยนพี่ยังชีวิตเจ็บเพี้ยนแต่สินทาเจมาหูโตจังมาช่วยมาเปลี่ยนหน่อยดอกพี่สีพี่ตีหูส่งพี่ผิวตาดีเสียคู่จะเอาเสียสีอ่ะมูถุนมูกะอยู่กันได้ยังแข็งแรงมากอยู่กันได้ยังรู้มียังยังดีพี่สีมียังดีอยู่เสียงพี่เสียแต่แต่มียังตาเลยพี่ตีอยู่กันได้ยังรู้มียังอีก ยูเซียนยูเนสเซจุยเซนเจนเซนซาโตทบเยสิมียาดีมาช่วยเปลี่ยนไหนดีเยสิมียาหูข้อสูนายเล่นกษาอมูเดมียาเชนเชนงานเก่งดีเยสิตัดแต่เพี้ยเซนเจนเซนซาเลยมาช่วยเปลี่ยนไหนดอกเยสิมียาพิธีหูยูซาเยนเคยยินไปดีในยาเยนาซานเน เปล่ากูรู้สวามีนาดาเนี่ยมูสีทองถุนชิงเกิดดูดอพิสิมยานเนี่ยเป็นตัวช่วยเซนเจนเซนซายานนัยทบพิสิมยานดีมีเกิดดูดอเป็นเจนอาจารย์เชียงมียาเอเชียแต่เซนทางเชียงมีดีกิจสารด้วยแต่เซนทางเชียงอาศัยสิ่งที่ดูดูได้เลยเชียงเซนเจนเซนซายานมาหกทบพิสิมยานเนี่ยเปียงเอซาย ตั้งสูนิดูดูอีเสสมูโกเลเทตุนเซนซายันอลงเอเจจีตีหูมัวสูทาดีตอนนี้อาเพียนสูดอเข็มเชปวาดอพิสีอีอเมียวอสังโกเซนเจนเซนซายันไนอันยิ่งปวานิดอดูมียาอีชูรังมาจิชูยันลูเลดีเชคูจะโนเชอหมูไนอหมูเดมียาเช่าสูดีสาเจ้าดี งานยังขาดแต่แรงกงสงเลยยิ่งและชีเนียมาช่วยเปลี่ยนผีปัญชินและดูเปลี่ยนเอี่ยมีเปลี่ยนสีมิวเพี้ยดีมูลาห้ายังสิงกาเลยเปลี่ยนช่วยนายดอเปลี่ยนสีอันนี้เพี้ยงานยังไล่เช่นเพี้ยดีตัวเพี้ยเลียตัวเพี้ยสีมียาดีอาใครแต่งอาเพี้ยนยี่จีบอดเวอาใครเอามาพิลูทาดีโอคงไหน สวยเมียสวาด้วยกระทาสีขาวมูมาช่วยเปลี่ยนนายดอเปลี่ยนสีอตุนโตอเมียจะสีกูเปลี่ยนตัวนายมีมาหกเชมูลายองเดียดูจีกาเลยเยาเชียนเปลี่ยนสีแต่ภาวะอันนี้อาชาอาเพียงแต่เนียมาแต่เนียดูรวยเล่นจะกูช่วยเปลี่ยนอยู่สาวนายดอเปลี่ยนสีเพื่อบาดีเยดวินมันเล่ามาเชียมาเปลี่ยนช่วยนายเอา ด้วยท่าอย่างมันรู้ปะติดตาบอดเรื่องละกันอิงกระเทบบอดเรื่องละกันอัตเตตเซมีมาตาเลยจีอัตอมพิวเยียนายดอพิเศษอเมียวอาซาเลมหอบปะโยชินพิอาซาโกตามันสบวยบอดนายเป็นเจนช่วยอัตอมพิวนายบาดีเช่นทุเรื่องจะกูอัตอมพิวนายดอพิเศษโกอิงกระเทบเพี้ย มันเล่าเช้าเอาการท้าดออาเพียงทบเยสีดีมาช่วยเปลี่ยนหน่อยดอเยสีอเมียวอาซาดูกูเปลี่ยนตัวมีมาเข้าป่าหูชูซาจะมียาชาแม่ทาเลดีเช่นชูซาจะมียาดีอาจจะพอเปลี่ยนป่ามูมียาเนี่ยเสฮะจิชูดออาค่ะมันกันดีชูซาจะมียาพี่ดีโคด้วยชีนายเลดีทูจัง อาเข็มเชียบเยสิมียาดีมาช่วยเปลี่ยนหน่อยดีเยสิมียามาเข้าเชียงช่าง
ကောင်းလို့နှင့်ပတ်သက်၍ချုပ်ဆိုထားသည့်စာချုပ်များသည်တတိခံဝင်နိုင်သည့်စာချုပ်များဖြစ်သည်ဟုမှတ်ယူရမည်သာလျှင်ဖြစ်သည်။မူလယုံတွင်အယူခံတရလိုများကထိုစာချုပ်များသည်လိမ့်လေချုပ်ဆိုထားသည့်စာချုပ်များဖြစ်ကြောင်းခြေပါထားတော်လဲထိုအချက်နှင့်ဆက်လျင်း၍ခိုင်လုံသည့်တတိခံအထောက်အထားပြသနိုင်ခြင်းမရှိချေ။ တပတ်တွင်မူထိုစာချုပ်များကိုအယူခံတရလိုတို့၏သဘောဆန္ဒအလှယ်ရောက်ချုပ်ဆိုခဲ့ကြောင်းယုံကြည်ထိုက်သည့်တတိခံအထောက်အထားများပြသနိုင်သည်။မိတို့ပင်ဖြစ်စေကာမူဤအချက်များနှင့်ပတ်သက်၍တတိခံပြသရန်တာဝန်သည်အယူခံတရလိုများအပေါ်၌တည်ရောက်ခဲ့သည်။အောက်ယုံအမှုတွေတွင် ရှားရှိသည့်နှုတ်တတိခံချက်များစာရွက်စာတမ်းများနှင့်အမှုဤပဝင်းခြင်းအကြောင်းချင်းရာများကိုထောက်ဆရွေးကြည့်ရှုသောအခါအယူခံတရလိုများသည်၎င်းတို့၌တက်ရောက်သည့်တာဝန်ကိုထမ်းဆောင်နိုင်ခြင်းမရှိကြောင်းတွေ့ရှိရသည်။ထို့ကြောင့်အဆိုပါစာချုပ်များသည်လိမ့်လေချုပ်ဆိုထားသည့်စာချုပ်များမဟုတ်ဟု မူလာယုံတရားသူကြီးကကောက်ယူဆုံးဖြတ်ခဲ့ခြင်းသည်မှန်ကန်လေသည်။တို့ဖြစ်လေရာထိုစာချုပ်များတွင်ပါရှိသည့်အချက်အလက်များနှင့်တကွာအခြားတတ်သိခံချက်များအပေါ်မူတည်၍အယူခံတရလိုများအပေါ်၌တရလိုဆွဲဆိုသည့်အတိုင်းဒီဂရီချမှတ်ပေးခြင်းကိုဝင်ရောက်ဆွတ်ဖက်ရန်အကြောင်းမမြင်သောကြောင့် ဤအယူခံလွှာကိုစရိတ်နှင့်တကွပါလည်လိုက်သည်။